Hello အားလုံးမင်္ဂလာပါဖိုမချင်းကနေကြိုဆိုပါတယ်ထုံးတဲ့တိုင်းပဲကျွန်တော်အင်္ဂလန်ကတော့ semi final ယူရိုမှာတက်သွားတယ်ပေါ့ဗျာတက်သွားပြီမယ်လေလို့အင်္ဂလန်ပြည်သက်တည်းရဲ့ကြားထဲမှာတော့ Gareth Southgate နဲ့ပတ်သက်ပြီးတော့လုံးဝကိုမချေနဲ့ကြဘူးလုံးဝကို Gareth Southgate နဲ့ပတ်သက်ပြီးတော့မချေနဲ့ကြဘူး Gareth Southgate ရဲ့ playing style ကိုသဘောမကျကြဘူး Gareth Southgate ကိုဒီပြိုင်ပွဲကြီးပြီးရင်နီးပြအဖြစ်ပြောင်းလဲဖို့အတွက်တော့တောင်းဆိုနေကြတုံးမယ်ဒါအပြင်အင်္ဂလန်ရဲ့ playing style ဟာဆိုလို့ရှိရင်တော်တော်ကြီးကိုစုပ်ပြက်လွန်းနေဆိုပြီးတော့ကျွန်တော်ပြောနေကြတာလေကျွန်တော်ရှိတယ်ပေါ့ဗျာဆိုတော့ထုံးစံတိုင်းပဲကျွန်တော် Gareth Southgate ကတော့ဘလောက်ပဲသူကောင်းအောင်လုပ်ပြလုပ်ပြအင်္ဂလန်ပြည်သက်တွေဂျားထဲမှာတော့အကောင်းမမြင်ခင်ရဘူးပေါ့နော်ဒါကတော့ stats တွေကကျွန်တော်ကြည့်ရင်ပြောတာပေါ့ဗျာဆိုတော့အသင်းတင်းရဲ့ပြည်သက်တွေကသူတို့အားပေးတဲ့အသင်းကစားဖို့မကောင်းဘူးဆိုလို့ရှိရင်တော့နော်ကျွန်တော်တို့ဒါနီးပြားနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့သဘောမကျကြတာဒါတော့သဘာဝပဲပေါ့ဗျာဒါပေမဲ့လည်းလို့Gareth Southgate နဲ့ပတ်သက်ပြီးတော့ Southgate ဟာ Titan နဲ့ respect ရတယ်လို့ကျွန်တော်မထင်ဘူး။ Gareth Southgate နဲ့ပတ်သက်ပြီးတော့သူတစ်ပြင်းတော့ပေါ့နော်ကျွန်တော်လက်ရှိအခုလိုမျိုး International Tournament တွေဆိုတာမျိုးကအချိန်ကာလအကြာကြီးမကစားဘူးဗျာ။အချိန်ကာလအကြာကြီးမကစားတဲ့နေသားမှာရလက်တည်တာလည်းအဓိကပဲ။ရလက်တည်တာလည်းအဓိကပဲ။ဆိုတော့ဟိုရလက်တကယ်မကောင်းမင်းနဲ့ playing style ဘလောက်ပဲကောင်းကောင်းနောက်တစ်ဆင့်ကိုတက်မှာမဟုတ်ဘူး။ဟုတ်တယ်မလား။ဆိုတော့အဓိကကရလက်ကောင်းဖို့ပဲ။ဆိုတော့ဒီလိုမျိုးအင်္ဂလန်ရဲ့ကျွန်တော်ဒါကျွန်တော်ဆိုလို့ရှိရင်လည်းကိုအားပေးတဲ့အတင်းကသိတယ်မလားเนาะကျွန်တော်တို့အပပိုင်းထွက်လာတော့เนาะကိုအားပေးတဲ့အတင်းက performance ဒီပါဒီမကောင်းဘူးဆိုလို့ရှိရင်စိတ်ပြက်မိမှာပဲသိတယ်မလားဒီတက်ပိုကောင်းတဲ့နီးပြအဖြစ်ကျွန်တော်အနေနဲ့ပေါ့เนาะဒါလိုချင်မိမှာပဲဒါပေမဲ့လို့အင်္ဂလန်ပြည်သက်တွေဂျားတွေကိုကျွန်တော်ကြည့်လိုက်ရင် Gareth Southgate နဲ့ပတ်သက်လို့ရှိရင်ဘယ်တော့မှလုံလောက်တဲ့ကျွန်တော်ဒါ respect ကိုပြီးကြတယ်လို့ကျွန်တော်မထင်ဘူးဘလောက်ပဲလုံပြလောက်ပြအင်္ဂလန်ဆိုတာက Gareth Southgate ရောက်မလာခင်ကဘာမှမဟုတ်ဘူးဗျာဘာမှမဟုတ်ဘူးဆိုတော့ကျွန်တော်တို့ပြိုင်ခဲ့တဲ့ tournament ကိုကြည့်လိုက်ရင်ဘလောက်ထိပဲကောင်းမွန်တဲ့ပေါ့နော်ကျွန်တော်တို့ကစားမားတွေပဲရှိပါစေအဆင်မပြေခဲ့ဘူးဒါကလည်းပြိုင်ဘက်နိုင်ငံအသင်းတွေနဲ့တော့ဆိုင်တာပေါ့ဗျာတည်တယ်မပြိုင်ဘက်နိုင်ငံတွေမှာလည်းကောင်းနေတာကိုအင်္ဂလန်တစ်သင်းနဲ့မှမဟုတ်တာဒါပေမဲ့လို့ Gareth Southgate ကတော့သူရောက်လာတဲ့နှစ်ဒီ၈နှစ်အတောအတွင်းမှာတော့အင်္ဂလန်ဟာအရင်ကကျွန်တော်အနေနဲ့ရောက်ဖို့ခင်းရင်းလို့နဲ့အဆင်တွေကိုရောက်ခဲ့တယ်လို့ကျွန်တော်ထင်တယ်သူစပြီးတော့ဂိုင်တွေတဲ့ကျွန်တော်ကမ္ဘာဖလားကြီးကျွန်တော် 2018 လား 2018 ကမ္ဘာဖလားမှာဆိုလို့ရင်ကျွန်တော်ကြည့်ကြည့်ပြီးလို့ရှိရင် 2018 ကမ္ဘာဖလားပြီးလို့ရှိရင်ယူရိုပြီးရင်ကမ္ဘာဖလားလက်ရှိယူရိုဆိုတော့ Gareth Southgate ဂိုင်တွေနေတဲ့ International Tournament ဒီမှာအင်္ဂလန်ဟာလက်ရှိလူစင်းနဲ့ရောက်တဲ့ရောက်ထိုက်တဲ့အခြေအနေတွေရောက်ခဲ့တယ်ရောက်တယ်လို့တော့ကျွန်တော်ထင်တာပဲတခုရှိတာကကျွန်တော်အနေနဲ့ပေါ့နော်ဟာဖလားရရမယ်ဖလားရရမယ်ပြည်ထနာကဖလားရရမယ်တော့မှန်တယ်ကိုတသင်းနဲ့ကျွန်တော်ကောင်းနေတာမဟုတ်ဘူးဗျာကိုတသင်းနဲ့ကစားမကောင်းနေကျွန်တော်ရှိနေတာမဟုတ်ဘူးအဲ့ကြောင့်ပေါ့နော်ကျွန်တော်တို့ဒီနိုင်ငံပြိုင်ပွဲဒီမှာဆိုလို့ရှိရင်ဒီကစားဖို့မကောင်းတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုံးဝ complaint တက်လို့ရပြီမယ်လို့ Gareth Southgate အင်္ဂလန်ကိုလုတ်ပြထားတာနေနဲ့ပတ်သက်လို့ရှိရင်တော့ကျွန်တော်တို့ဒီဒီထက်ပို့ပြီးတော့ respect ပေးသင့်တယ်လို့ကျွန်တော်ထင်တယ်အခုလက်ရှိဆိုလို့ရှိရင်ကျွန်တော်ကြည့်ဗျာ semi final ကိုကျွန်တော်ရောက်နေပြီကိုဒီဆိုရောက်ချင်လို့မရောက်အောင်စဉ်းစားကြည့်ဗျာကစားဖို့ကောင်းနေဆိုပြီးမယ်လို့နော်လက်ရှိ Spain တို့ဒါပို့ကောင်းနေတဲ့အသင်းတွေနဲ့ကျွန်တော်တွေ့သွားတာအောက်တယ်မလားနော်အင်္ဂလန်ဆိုတာကဘာမှမဟုတ်တဲ့အသင်းတွေနဲ့ရှင်းနေရတာအဲ့ဒီဘက်ချမ်းမှာမှန်တယ်သို့တော်လည်းပဲပြောချင်တာကကစားပုံကောင်းကောင်းနောက်တစ်ဆင့်မတက်ဘူးဆိုလို့ချင်းအချိန်ကြီးကမကောင်းဘူးအခုက Gareth Southgate ဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်ဆင့်ကိုတက်အောင်သူဆွမ်းဆောင်ပေးသွားပြီ semi final ကိုကျွန်တော်ရောက်နေပြီ Netherlands နဲ့ပွဲမှာဘယ်လိုလာမလဲတော့မသိဘူးဒါပေမဲ့လို့ဘလူးဘဲကိုရောက်ဖို့ဆိုတော့ကတပွဲပဲလူတော့တာ semi final မှာ semi final မှာ Netherlands ကိုနိုင်ရပြီဆိုတာနဲ့ဘလူးဘဲကိုကျွန်တော်ရောက်ပြီဟုတ်တယ်မလားဆိုတော့ဒါကြောင့်ပြိုင်ပွဲတစ်လျှောက်လုံးကိုကျွန်တော်ကြည့်ရင်ဒါအုပ်စုပွဲစဉ်၃ပွဲပဲကျွန်တော်ကြည့်ကြည့် round of 16ပဲကျွန်တော်ကြည့်ကြည့် quarter final ပဲကျွန်တော်ကြည့်ကြည့်အင်္ဂလန်နဲ့ပတ်သက်တဲ့ပွဲစဉ်တွေကြည့်ရတော်တော်ကိုပြင်းဖို့ကောင်းပါတယ်တော်တော်ကိုပြင်းဖို့ကောင်းပါတယ်ဒါပေမဲ့လို့နောက်တစ်ဆင့်တော့သူတို့တက်လာတာပဲဆိုတော့အဓိကအားဖြင့်ကျွန်တော်တို့က season ရာသီလိုက်ကစားတဲ့ပြိုင်ပွဲတွေမဟုတ်ဘူးဆိုလို့ရှိရင်ရလက်တည်အဓိကပဲကျွန်တော် international tournament ဆိုတာကတလပဲကျွန်တော်ကစားတာဗျထားပါတော့အခုဆိုလို့ရှိရင်ဒါ June 14ကနေလာလားနော် June 14 15ကနေပြီးတော့လက်ရှိ July 14 15အထိပဲ Euro ပြိုင်ပွဲကကစားမှာတလပဲဒီပြိုင်ပွဲအတောအတွင်းမှာဆိုလို့ရှိရင်အနိုင်ငံလက်ရွေးစဉ်အတွက်ကျွန်တော်တကယ်တကယ်ထိရောက်တဲ့အခြေအနေတခုရှိအောင်ဆွမ်းဆောင်ပေးနိုင်မှုလိုတယ်။ကစားပုံအဲ့လောက်ထိမကောင်းဘူးပဲ။ဒါပေမဲ့လို့အင်္ဂလန်မှာ semi final ဒီကျွန်တော်ရောက်နေပြီ။ရောင်းပေးရောင်းပေးနဲ့ဖလားလေးရချင်းရမှာပဲ။နော်နော်ရတော့မရစေချင်ဘူးပေါ့ဗျာ။ဒါပေမဲ့ရောင်းပေးရောင်းပေးနဲ့ဖလားလေးရချင်းရမှာပဲ။ဘာလို့ပြောရမလဲ။နော်ဟုတ်တယ်မလား။ Netherlands တို့ဘာလို့ကလည်းအများကြီးယုံသွားနေတယ်မှာပါမှမပါတာ။တော်ဟိုဘက်ကဘတော့ပြင်းတစ်ပဲတက်လာ Spain မဲတက်လာတက်လာဘိုလူဝဲဆိုတဲ့အတွက်ဘာမှပြောလို့ရတာမဟုတ်ဘူး။ဆိုတော့ဒါကြောင့်ကျွန်တော်ကတော့လက်ရှိ Gareth Southgate တွေနဲ့အင်္ဂလန်မှာဘလောက်ပဲကျွန်တော်နေနဲ့ရှစ်နှစ်တင်မှာကောင်းအောင်လုပ်ပြခဲ့လုပ်ပြခဲ့လုံလောက်တဲ့ respect ရတယ်လို့ကျွန်တော်မထင်ဘူးဒါအပြင်ဒီလိုမျိုးကာလတူပြိုင်ပွဲတွေဆိုတာမျိုးကခြေသွမ်းကောင်းဒီမကောင်းဒီထက်ခြေသွမ်းကောင်းရင်တော့ပို့ပြီးတော့ဒါအစဉ်ပြေတာပေါ့ဗျာကြည်ရတဲ့ပြိတ္တတွေတွေဒါ entertain ဖြစ်တာပေါ့အားရတာပေါ့ကျေနပ်တာပေါ့ဒါမျိုးလို့ခြေသွမ်းမကောင်းပြီမဲ့လို့နောက်တစ်ဆင့်တက်နေတယ်ဆိုလို့ရှိရင်ပ
ဖြစ်တဲ့နဲ့အခြေအနေတစ်ခုတည်းကြောင့်ဆွမ်းဆောင်နေနေဆိုလို့ရှိရင်ဒါဟာအခြေအနေကောင်းတာပဲဒါဟာအခြေအနေကောင်းတာပဲဒါကြောင့်မနော်မီနီတွန်းနာမန့်ဒီမှာအထူးမီနီတွန်းနာမန့်နဲ့ဗာလဲဒီအချိန်ခဏလေးပဲပြိုင်တဲ့တွန်းနာမန့်ဒီမှာနောက်တစ်ဆင့်တက်ဖို့ဒီအရေးကြီးဆုံးပဲဆိုတော့အင်္ဂလန်ပရိသတ်တွေအနေနဲ့ Gareth Southgate ကို detail ပို့ပြီးတော့ respect ပေးတယ်လို့ကျွန်တော်ထင်တယ်နော်လက်ရှိမှာတော့ Gareth Southgate ကတော်တော်ကိုတိုင်ပတ်ပါတယ်သူဘလောက်ပဲလုပ်ပြ၈နှစ်တည်းမှာသူမရောက်ခင်ကကာလတွေတဲ့နော်အင်္ဂလန်ကိုကျွန်တော်တို့ဒါရောက်အောင်ကောင်းအောင်စွမ်းဆောင်နိုင်ခဲ့မီဒီယာတွေပြီးလို့ရှိရင်ကျွန်တော်အနေနဲ့ပေါ့နော်ဒါပရိသတ်တွေရဲ့အပြစ်ကျွန်တော်တို့နဲ့တမုတ်ချခြင်းကနေပြီးတော့လွတ်တယ်လို့ကိုကျွန်တော်မရှိဘူး